တာလီဘန်စစ်သွေးကြွတွေကပါကစ္စတန်အနောက်မြောက်ပိုင်းရှိပက်ရှဝါမြို့ကအလိချင်းရေးအကြမ်းတစ်ခုကိုဒီဇင်ဘာလ၁ရက်နေ့မနက်ပိုင်းကတနက်နဲ့ဝန်ရောက်ပစ်ခတ်ခဲ့မှုကြောင့်အနည်းဆုံး၉ဦးသေဆုံးခဲ့ပြီးထားစင်မောင်းများစွာဒဏ်ရာရသွားတယ်လို့တာဝန်ရှိသူတွေကထုတ်ဖော်ပြောကြားပါရတယ်။လက်ရှိအချိန်အထိအလောင်းတွေနဲ့ဒဏ်ရာရသူ၁၈ဦးလက်ခံရရှိထားတယ်လို့ဆိုပါတယ်။ဒဏ်ရာရသူတွေထဲက၅ဦးကတော့ဆုံးရင်ရတဲ့အနေထားဖြစ်တယ်လို့တာဝန်ရှိသူတအုပ်ကပြောကြားခဲ့ပါရတယ်။ နယသမားနှစ်ဦးကနေသုံးဦးလောက်ဟာစိုက်ပြိုးလေးချင်ရေးအကြောင်းကိုဝင်ရောက်လာခဲ့ကြပြီးမြေမြေသများလူတွေကိုပိတ်ခတ်ခေတာဖြစ်တယ်လို့ပက်ရှဝါရဲချုပ်မုဟာမက်တာဟာခန်က AFP ကိုပြောပါရယ်လူအတော်များများတင်ရရောက်သွားခဲ့ပါရယ်စစ်တပ်နဲ့တရားဥပဒေစိုးမိုးရေးအေဂျင်စီတွေကနယ်မြေရှင်းလင်းရေးကိုလှုပ်ဆောင်နေကြပါတယ်လို့သူကပြောပါရယ်စစ်သွေးကြွတွေဟာအဲ့ဒီလေးချင်ရေးဂျောင်းဝင်းထဲမှာပဲရှိနေတယ်လို့ယူကြည်ရပါရယ်အခင်းဖြစ်ပေါ်ရာနေရာကိုရောက်ရှိနေတဲ့ AFP သတင်းတောက်တဦးကတော့အဲ့ဒီနေရာတစ်ဝိုက်မှာရဟတ်ရင်တစိပြောင်းလဲနေတာကိုမြင်ရကြောင်းနဲ့အဆောက်အုံတွေကလည်းတနတ်တန်တွေချထားရတယ်လို့ပြောပါရယ် ခြေကျင်အကြောင်းဝင်းထဲမှာရှိတဲ့လူနေအိမ်တွေမှာနေထိုင်သူတွေကိုတော့နေရာရွှေ့ခိုင်းထားရတယ်လို့ဆိုပါရယ်။အကြီးအသေးအရာရှိဝါဆင်ရိုက်ကတော့လက်ရှိအချိန်အထိလူ9ဦးတန်ရာယားထားကြောင်ထုတ်ဖော်ပြကြခဲ့ပြီးသူတို့ကို Lady Reading Hospital အစိုးရဆေးရုံကိုတင်ပေးလိုက်တယ်လို့ပြောပါရယ်။ပါကစ္စတန်တနင်္ဂနွေလုံးတမန်တော်မိုဟာမက်မွင်းကိုဆင်နွဲနေခြင်းလုံခြုံရေးတင်းချက်မှုတွေလှုပ်ထားကြမှာပဲအခုလိုပြတ်ခတ်မှုတွေဖြစ်ပွားကြတာဖြစ်တယ်လို့သိရပါရယ်။